Napoli. Tadi tu apa? Sudah kena tu. Tu apa? Tengok mana? Tadi tu apa? Now she's going to be a nice one. Now she's going to be a nice one.
从头来管，南部从头来管。来，你说吧。你说的。
Ah, mas não é verdade, não é assim.
ကျွန်တော်တို့အနေနဲ့ပုံမှန်ပရီသီအထက်မှာလေးအဖိုက်ကျင်နေတယ်။ဒီကလောလောဆေးအထိဖိုင်းနေအနေထားဒီကတော့ကေကျွန်တော်တို့အပူစဖို့နေမဲ့သုံးသက်တယ်။ပုဂ္ဂိုလ်ရဲ့အနေနဲ့အမုံတရာအနေနဲ့တပူလေးမရှိအဲနောက်ပါဆေးဆက်ပြီးခဲ့တဲ့အနေထားတစ်ခုမှာတော့ကေအကောင်းဆုံးအဖရေကိုကျွန်တော်တို့လဲလာဖုံးစီအကောင်းဆုံးအဖရေတစ်ခုတော့မဟုတ်ဘူးစီ။အေထားကိုလွယ်ဖို့ထိုက်တဲ့ဟိုနောက်ပါတာဝန
ကပိုလို့အချိန်ပုံလေးကောင်းလာနိုင်ဖို့ဖောက်ကိုတည်ပြီးကြတော့ကေနဖတ်တားခံတောင်းဝင်ရှိနေကြတော့ပိုလို့ကုစားခဲ့ပြီးကိုတော့ကျွန်တော်ပြောလို့ရတယ်။အဲအဲကျင်အပိုင်းတိကတော့ကေကျွန်တော်တို့ကလုံပြီးအများကြီးကြီးရဲ့ရေကေအေလောက်လေးကျွန်တော်အနေနဲ့ဟိုစောင်းမြောင်းနေမှုလေးမထောင်းမှာမယူစားဘူး။ရေကေဥပ္ပိုင်း cross speed ရေဟိုကိုမိတ်ဆွေငငယ်ရှောင်းအောင်လိသားစုအတိုင်းဝိုင်းအလုံးကို proper room တဲ့ကိုကြီးစုတော့ပါလေစကားတိတော့လုံးမယ်ねあロディအများကြီးလုပ်ခဲ့ပါမယ်ねロディအများကြီးလုပ်ခဲ့ပါမယ်ကျွန်တော်တို့ကロディအများကြီးကျင်သေးတယ်ကျွန်တော်တို့ generate body တော့လေ appearance of apron ထောလာနိုင်ဖို့တော့ကျွန်တော်တို့အများကြီး closer ပြီးခဲ့မယ်ねအဲ့တော့မယ်အဲ့လာခေါ်တိခဲ့ပါလေတင်းစံရပါပါပါအခုလာရှင်းမှာဆေးရောက်ပါဆေးရောက်ပါကျွန်တော်တို့အမုံတွေရှာရောက်အပေါင်းကျွန်တော်အိမ်မလွန်မြားနှစ်ယောက်ပါတကယ်အများကြီးကျင်ပါသေးတယ်နမတာနမတာอ๋อวันนี้
Vamos a ir, vamos.